အလုံးမဲမင်္ဂလာပါခင်ဗျာဒီတင်စားဖေးချင်တဲ့ဆလာလေးကတော့ကြားဖို့ဆိုတဲ့ စကားလေးပဲဖြစ်ပါတယ်ဇလန်းစားအင်္ဂလိပ်ခင်မမိဘလူဆိုတဲ့မနေဘူးဥဆောင်တဲ့ဓမြအဖွဲကဘေးမှာဒက်တိုင်းရီထုံပြီးမြင်းဝတုံးစည်းချလာတာပြီးတော့သူကြီးဥလိမ့်မှသူနဲ့အမျက်ကြီးစားတဲ့ဘိုးဘားတို့အတက်ပြေးလိုက်ပြီးဘရိုက်တာကျိုးတော့တေဘိုးနေလုံးနေတာအလိုပဲသူ့အမွာကြီးမနေဘူးကလည်းမရင်ပြင်းနေချစ်တဲ့တော့အိုင်လန်ပြူတွေဖြစ်ပြီး၆ပြင်းနေတာကိုမကိုရီဆိုမောလို့အပင်အောင်မှာပဲအတော်ဝှနှိုက်တာလက်တွေဆိုနားဆော်နေတာပဲအခြင်းပေါင်းပြောတာပါဘူပါ ဒါ့အပြင်ထုံးသ um ာတိုင်းမနေဘူးကရေထမ်းသမား အရင်ပြေကတထေသမီးဆိုတော့အလံဝေးတဲ့ပန်းကလေးများနှဲစီပဲဖြစ်ပြီးသူတို့ရှေးကအတာစီတွေနဲ့အရာသူပါသူစီစီမစီစီဓမြဘူမန်လေးဘူးကတော့မိသေးကိုအစုံထီးဖို့ကြံနေတယ်တီးချစ်တဲ့ရင်ကတော့ကြောက်ချာလာပြီးတီးကားလို့ရောက်ရင်လူသားတွေမြဲဝဲမစို့ပြီးဒီချစ်ကိုသပစ်လိုက်တာအဒီကြတဲ့ဒီချစ်လည်းသေပြီမြန်တဲ့ဖြူအရာရှိတွေကတင်းနေတာသူတို့တောင်းတိုင်တွေပြုတ်ကုန်လို့တောက်ပြုတ်တယ်ဆိုပြီးဂျာကြီးကိုမစီမဆိုင်ဆူနေတာဂျာကြီးကလည်းဝောင်းဝောင်းဆိုပြီးဂရီ ပြန်လိုက်ရင်အားမချပါဘူးချားကြီးခရီးပြန်လေမှာဓမြဖို့မလေးဘူးကလည်းတော်လိခေါဆောင် ဘိုးအထွေရအောင်နဲ့ပေါင်ပြီသူပါတော်လိုက်တဲ့ဝင်လာတာအရင်ခါတဲ့လူကကြားကြည့်မယ်ဘိုးမကြားကြည့်အဲလိုနဲ့မနေဘူးလို့အဖွဲနေကြားကြည့်လို့ဖွဲအပြာလာတီးကြပြီမနေဘူးကလည်းခြောင်းလုံးပြည့်နေစောတာဘိုးမအပေါကျင်းချင်းလေးအထွေမြားထဲပြစ်တာတော့မသိဘူးကြားရိုးအဖွဲကတော့တယောက်ပြီးတယောက်ကြားပြီပြေးကြောင်နေပါချင်လည်တူလိုက်တီတာခေါင်းဆောင်ပြတာတဲ့ကြားကြီးပဲအပြေးကောင်းလို့လွတ်သွားတယ်ဘိုးမကြားကြီးအဲလိုနဲ့ကြားရိုးပိုးစိုးပတ်ဆက်တွေထက်စုခါပြီမိဘလူကိုစိုးဝင်ထုတာစီဗီ ရအောင်ပုံနေပြီကိုမနောက်မှအချက်ချင်နေ CV ချက်တွေလည်းတိုင်းထွားပဲလားမသိဘူးအမှဘိုပြူကလည်းသူဆရာစုပ်ဝင်ထုတ်ထားတဲ့ပုံတွေးတော့ဖြုတ်ယူသွားပြီမနေဘူးကိုပြပြတာမနေဘူးကသူ့နံမဲချီးသွားပြီဆိုပြီးပြောတော့ဖြောင်းနေသေးတယ်အဲ့တော့သူကလည်းသူကိစ္စနဲ့သူကိစ္စဤထာနာမှာမနေဘူးကလည်းငါကိစ္စနဲ့ငါကိစ္စကြော်ဘူးတို့ဖွဲဝိုင်းထုတ်လို့မယေပြေဝင်ဆိုရင်သူလည်းမနေဘူးချစ်သူတွေဆိုတော့တရွာလုံးတိသွားကြတော့မယေပြေဖီစီးဒီဖွဲချင်လေမတူဘူးတို့မတားဘူးတို့နဲ့ မနေဘူးကိုနေမယ့်လို့မရအောင်အန်ဦးนี่နဲ့နှင်းထုပ်ဖို့ကြာလိုက်တယ်။အဲ့ဒါနဲ့မနေဘူးခောင်းသူ့သမီးကိုတကယ်ချစ်ရင်ငွေတောင်းတဲ့တင်တော့မယ်ပတောင်းတိုင်းပဲဥပေမဲ့လိုရင်တကယ်တာမို့မထားလို့ပဲလုပ်ရတော့မနေဘူးကလည်းရောက်ချရှိတဲ့မာနာတရာောက်ဆိုတော့ငွေတောင်းရအောင်မြို့တက်ဖို့ဆုံးဖြတ်လိုက်တယ်။အဲ့တော့မခွဲနိုင်တဲ့မရဲ့အပြေးကလည်းထုံစီထိုးအာမှကြောက်တယ်ဆိုပြီးငနေကိုကို့အပြေးခိုင်းတာမနေဘူးကနားအင်နာပါစေစောင့်မယ်စောင့်ခိုင်းလိုက်တယ်။ယင်းလေးပြောတာပါအလိုနဲ့မနေဘူးလည်းမြို့ကိုရောက်ဘုံချောင်း တေး vi အလောက်ထွက်ရှာလာအစင်းတင်နေတော့ပလေးချာယူမဲ့အတွေ့ပြီးသူ့ကိုဓမြဘုံနဲ့တူလို့ဆိုပြီးဖားချသွားတာနေသားကြီးနေဖြစ်ကုန်ရောကို့မချာကြီးဆိုင်တိုင်းဆိုင်တိုင်းအရာထပ်တိုက်ဆိုင်နေတော့အဲ့တဲ့ရင်တရင်စားတွေပါပါလာတာဘိုလ်ပြူးပဲထပ်တွေ့တာနဲ့ဝယ်ချလာပြီးဓမြဘုံမနေဘူးပြလိုက်မှာသူ့ဥညိဖြစ်နေတာအဲ့တော့သူ့ဥညိတဲ့ရင်ကိုဘိုလ်ပြူးကိုပဲစုံသားခိုင်းလိုက်တာတရင်ရောက်နေမဟုတ်ဘူးသူ့တင်ငယ်ချင်းပါတေးရောင်တော်တဲ့ခေါ်ချလာတာတကယ်အဟုတ်ဖြစ်နေဟာအမှန်တည်းငနေကလည်းအချောင်းဆုံးရှိ ပြပြီဒီလိုထီချောင်းဆိုတော့ねသူညီအဖြစ်ဇိုးတွေတိပြီ CD ဖွဲချစ်တို့ကိုပညာပြန်ပြပို့လာတာစပင်းလေးပါတွေညှက်ပြီသွားလူတွေကလည်းဒါတော့အချင်းတို့တို့အတွင်းねဒီလိုတော်တာနာနာဖြစ်တာတော့အဲ့လို တော်ဘူးတို့အဖွဲကလည်းမနာလိုတဲ့ဖြစ်ပြီးရရှာတော့သူတို့ပဲခံရရတယ်ပြီးတော့ CD ဖွဲ့ချစ်တို့ရင်ရောက်လာပြီတပေါင်းမကဘူး30နှစ်ချီတင်းတောင်းမယ်ဆိုတော့သူလဲဝမ်းသာငါလည်းရှင်ပျုံးနေဖြစ်ပြီးမရင်ပြိးကိစ္စတော့ OK သွားပြီသူညီကိစ္စပဲဂျန်တော့မျိုးပိုင်းမျိုးအင်းအင်းရောက်ကိုတင်ပြပြီးထုထောင်းမိလိုက်တာသူညီလွတ်ချလိုက်ရောပြီးတော့ဘိုအာဒရီယန်ကိုထပ်ဖန်သွားလို့၆လုံးပြူအပေါကျင်းလေးတွေနဲ့ပဲလိုက်ဆိုတာဒီတခါတော့တစ်ဖက်ချာဆုံးမြပါပြီဂျာကြီးနဲ့သူထိတ်တိုက်တွေ့တော့ သူတို့ကသူဇတိလိုက်တာဂျာကြီးတို့ရသေးပြီမနေဘူးကတော့မရည်ပြနေနေမယ်ဖြစ်ပြီအတတဆုံတီးထုတ်သွားရင်ပြီးဆုံးတော့ပါပြီပေးပို့ချင်တဲ့ message ကတော့ချချင်မှာအပြေမကင်းတာဂျာကြီးပဲအဲလေသူပဲလိုက်ရှုံနေတော့ကိုမဂျာကြီးအားလုံးပဲချစ်စုတမပါဗျာ